Kago khasan san leta Bevala boma nyamba lego adale de Lema lema shanti mataya babu Ara tamandi jibale Lema lema shanti jare le jenga Yogira vipata nandaya atode kama Nanshego pshisi Yonave lo miyembo keyen duan Nansore adi bhagva kata Shile bangu sore diha dhata viro lemma ma dhata chita de. Tajan yogi ro mati thara ro akangzong. Tarale ma yo ma se. Yo ya pshadwari. Tamali ayyan. Sema bhyere yogi dhro zhen dhraso yeno da ti tha yeno lemma ma bhyam viro da ti la ka me so re tabho ne bho tabe me yako yogi roga ro adhi sema hongdo bu erare malo ro Tāpien yaku yogi roya khanda go jīgo jī. Khanda go jīgo jī sora shīle bāngdhū ma bāhu. Yaku pshibbo nere yok khanda go jīgo jīlāy. Yok khanda go jī sora bhā vyora bālēn. Dvankan nere adeshuga vyora. Phaungbhain nere dvankan ne dvoko vyora. Pu nere dhavo e nere dhavo go vyora. Shwedva jinsore yosi nere dhavo go vyora. Najengaike lela nere dhavo go vyora. Era yodaya. Erilo psebo nere go salo vyora ga pabhyan nere. Pabhyan nere sore di. Nyamāsaka lungo bālīlo bhyānlāyē yūpā yauklo dīlo yāpāmi. Tājāng yogīrā yauk yauk sobhi mielo adhēmai majīne bālo jījī būnīrā yaukvē ēnīrā yaukvē. Adāshū nīrā yaukvē yosī nīrā yaukvē nājēngaike lēlā nīrā yaukvē yāvē. Erā yaukvē dābhota yāvē. Tāsoyen yogīrā yaku tvabho nīrā adī dābhoko jīlaibā. Yenzong o dhariha yogiya vana yogiya ka nilo pshibbo nijya vayola. Erago jibiro dhapema bhare kanlai male loka ma dhaso yen. Shele bangdu sora mashibu lo eri lo le nalungun. Yogiya vashire shele bangdu sora mashibu. Yogiya vashire shele bangdu sora mashibu vayola. Arilole nalumpan beva. Ayensong yogdiya go khanda dhimma miyau jila me biro nying mani ne. Me mani ne, nying mani ne, miyo mani ne. Alok lo jaya me. Ejima yogi ro jila me biro khanda go ga bhapse male soro. Yoyen dukkha vairanambo.
أري دوكا ورنانة مي بيرو أري دوكا ورنانغو كانزاني ين أرا يوغي ميا مجاو تشوزو أي دون أي ني بابجلو أي دالي سوري أبجي غوشا أي داجي غولي لنيو تو أبجي دي مو مو بوري بابجلو تاي مين دارو ما تاي مين كينغا بحاري بشي دوان لو دو كناغوجي دوتي مو دوكا ويرنانغو مي بيرو كانزالي لو تابين اري لو ما كانزال مي زيبو بالو يا مرون كاغو كاسان سان لتا بيرو كناغوجي غولي كو كانا مهوغلو غوني مساين دلو لي نلونغن بيرو كناغو غو دكو ري دنيا ري جيين مي دالي ميو دالي داجو كناغو دكو لو ဟောပြန်တဲ့နေရာတွေကိုလိုက်လိုက်ပြီးတော့ရှားဖွေနေအဲ့ဒါဒီတဏှာဖြင့်ဓမ္မဝိဇ္ဇယသံဘောဇဉ်ပဲရှားဖွေနေတော့ဝိရိယဖြစ်သွားပြီစိတ်ကိုလည်းပဲလန်းလန်းဆန်းဆန်းထားရင်ပီတိသံဘောဇဉ်ဖြစ်သွားတယ်ထိုင်မှိုင်းတဲ့ညီတဲ့ဒေဇောရပတ္တိသမန္တိဥပ္ပခာသံဘောဇဉ်တဲ့ဒါဆိုရင်ယောဂီတို့အဲ့ဒီညီတဲ့ဘောဇဉ်၃ပါးကို တက်ကြွားတဲ့ဘောဇဉ်၃ပါးနဲ့ပြန်လေကုစားကြရမယ်။ခါကောခဆန်းဆန်းလောက်တာခဆန်းဆန်းပြီးတော့ခန္ဓာကိုယ်ရဲ့ဒုက္ခကိုမခံစားနဲ့။ကြည်ရတယ်နော်တရားဆိုတာကထိုင်စောထိုင်ဒီလိုလေးမရဘူး။ဉာဏ်နဲ့သုံးသပ်ရတယ်။ဘုရားရှင်ကမဟာတိပဋ္ဌာန်နဲ့သုတ်တော်မှာဗာပြောထားတော့အာတာဘီဝိရိယရှိရမယ်တဲ့သံပါစဉ်ညိုစင်ကျင်သုံးသပ်တတ်တဲ့ဉာဏ်ပညာရှိရမယ်ဒိဋ္ဌိ ငင်လို့မရဘူးတတိမှာတတိနဲ့လေပြည့်စုံရမယ်တဲ့ဒီသုံးလုံးအဓိကပြောထားတဲ့ဏိဒံဒါဆိုရင်ယခုခေါမုံတို့ယုတ်ပြီးတော့ဘာလို့သလဲဝီရိယလိုတယ်စင်ကျင်တတ်တဲ့ဉာဏ်ပညာလိုတယ်တတိလိုတယ် ဝိရိယမရှိလို့အလုပ်တွေထပ်မလုပ်ခြင်းဘူးကြည့်လိုက်ကြည့်လိုက်ကိုယ့်ကိုယ်စီစဉ်တဏှာတွေပဲမေ့ပြီးတော့ညင်နေခြင်းတာဟောနာဒီလိုပေါ်ပါလားဒီနာဒီလိုပေါ်ပါလားလို့မကြည့်ခြင်းဘူးယောဂီတို့တော့မသိဘူးဘုဖို့တို့ကတော့ကိုယ်ထိုင်တဲ့အခါအဲ့ဒါလေးအကိက္ခတ်ထားဩကြည့်စမ်းငါငပြင်းပဲတဏှာတွေမှာဖောက်ပြန်တာလေးကိုကြည့်ပြီးတော့ညင်နေခြင်းတာဝိရိယမရှိ အဲ့ဒီဖောက်ပြန်တာလေးကိုကြည်ပြီးတော့ငြိမ်နေရာကနေဘာဖြစ်မလဲအဲ့ဒီကနေတရားတုတ်တဲ့ဒေလို့သိမရှိဘူးအဲ့ဒီကနေငတ်ရင်ငတ်မငတ်ရင်စိတ်ပြန်လို့ဒါနှမျိုးပဲသွားတာပဲယောဂီတို့လေသိရှာစီစစ်ကိုယ်ဘယ်လိုဖြစ်ခဲ့တယ်လဲအဲ့ဒါတရားပဲတရားလေးစီစစ်အဲ့ဒါလေးစီစစ်တတ်ရင်ယောဂီတို့လေတရားဟောလို့ရတယ် ဘောလိုလေအဲ့ဒါတွေစီစစ်ပြီးတော့မဖြစ်တင်တာမဖြစ်အောင်ညွှန်ကြားပေးရုံပဲ။စာဦးထေးကစာဟောတာမရှိဘူး။ဒါဆိုရင်ယောဂီတို့တဏှာတွေကိုမေ့ပြီးငြိမ်နေရင်အဲ့ဒါဝိရိယနေတာခန္ဓာကိုယ်တစ်ခုလုံးကိုဖောက်ပြန်တဲ့နေရာတွေအားလုံးသိပ်ပါပြီးတော့စီစစ် တဏှာတွေမှာငြိမ်နေရင်အရှင်ထိုင်မှိုင်းသွားတတ်တယ်အရှင်ထိုင်မှိုင်းသွားတတ်တယ်တဏှာတွေမှာငြိမ်နေပြီးတော့ဒါကြီးကအနိစ္စလိုလည်းမသိခြင်းဒုက္ခလိုလည်းမဝေဖန်အနတ္တလိုလည်းမပိုင်းခြားလိုအဲ့ဒီမှာဉာဏ်ပညာမရှိတော့ဉာဏ်ပညာမရှိရင်တတိလေအာနေပြီးတော့အဲ့ဒါလူကသာဓမ္မယုံထိုင်နေတာခန္ဓာကိုယ်ကြီးကသာဓမ္မယုံထိုင်နေတာစိတ်ကတော့ ကဘာပတ်နေတော့တာပဲ။ဒါကြောင့်ယောဂီအပေါင်းတို့ကတော့ဘလို့ကာကွယ်မလဲ။လမ်းစဉ်ကတိတိကျကျပြောထားပြီ။ကြိုးစားသတိထားဆိုတဲ့စကားလုံးနဲ့မသုံး။ဘာကြောင့်အရှင်တလဲဘလို့ပေရမလဲဆိုတာယောဂီတို့တိတိကျတိတိကျကျမရှိတော့။ဘာကြောင့်တရားမရတာလဲဘာကြောင့်တရားရတာလဲတိတိကျကျပဲ။ထိုင်နေလို့ကံကောင်းလို့ထီပေါက်သလိုမျိုးရတာမဟုတ်ဘူး။ တရားလုံးလို့ရသွားတယ်အိန္ဒြေကိုစောင့်ထိန်မှုအားကောင်းလို့တရားရသွားတယ်
ဒါဖြင့်ယောဂီတို့ယခုခန္ဓာကိုယ်ထဲမှာနှိပ်ပတ်ပြီးတော့ကြည်ကြရမယ်ခန္ဓာကိုယ်ထဲမှာနှိပ်ပတ်ပြီးတော့ကြည်ကြရမယ်ဘာလုံးနေတလေပေါ်ပြနေတယ်ဖောက်ပြန်နေတယ်ပေါ်ပြနေတယ်ဖောက်ပြန်နေတယ်ဘာတွေပေါ်ပြလို့ဘာတွေများဖောက်ပြန်နေပါသလဲတွန်ကန္တာတွေလည်းပေါ်ပြနေလိမ့်မယ်လေလန္တာတွေလည်းပေါ်ပြနေလိမ့်မယ်ယောစီရာလည်းပဲပေါ်ပြနေလိမ့်မယ်ပူရာလည်းပဲပေါ်ပြနေလိမ့်မယ်ပေါ်ပြနေတယ်ဖောက်ပြန်နေတယ်တရဘောကိုယ်နဲ့မဆိုင်သလိုကြည့်ကိုယ်နဲ့မပတ်သက်သလိုကြည့်လောဘပေါ်ပြပေါ်ပြဟဲ့ဒီလိုမပုံနဲ့ဟောလိုပဲပေါ်ပါလို့ဘယ်သူမှပြောမရဘူးလေဘယ်သူမှပြောမရဘူးတမ်းမရဘူးဒါကြောင့်ဘာဖြစ်မလဲငါမဟုတ်ဘူးပေါ့ဒါကြောင့်ငါမဟုတ်တာယခုယုတ်ဆိုတဲ့သဘာဝတရားကြီးအလုတ်လုံးနေပြီယောဂီတို့တရားရခြင်းနေမလားယုံနာသိခြင်းနေမလားယုံနာကြီးပေါ်ပြနေပြီဗျာအဲ့ဒါလေးကြည့်နေုံပဲကြည့်တဲ့အခါမှာလည်းပဲယခုကတော့မြင်ယုံတက်တက်သူ့ကိုသိရှာနားမလည်သေးဘူးနားမလည်သေးတော့နားလည်အောင်ကြည့်ရမှာပဲဟုတ်တွန်းကန်နေအသက်ရှူတယ်ဖုံးပိန်ဖြစ်တယ်ဒါတွေဟာတွန်းကန်တယ်ပေါ့ဟောကြည်စံလေးဆိုတဲ့သဘောကဒီလိုတွန်းကန်တာကိုတွန်းကန်တာတော့မှတွန်းကန်နေဆိုတာဒါစကလုံးသုံးထားတာဘလိုလေးဆိုတဲ့ဒီတေကတော့ကိုကြည့်မှကိုမြင်ရမယ်တွန်းကန်နေလို့စကလုံးသုံးလိုက်ပေမဲ့ဘလိုတွန်းကန်တာလေးလို့မေးလာရင်ရှင်းပြရဖို့ကခက်ခက်ခက်ဒါကြောင့်စကလုံးဆိုတာဘယ်တော့မှမမှန်ကန်နိုင်ဘူးအကြောင်းအရာတစ်ခုကိုဖော်ပြရတဲ့စကလုံးဆိုတာတိကျဖို့မလွယ်ဘူးဒါကြောင့်ယောဂီအပေါင်းတို့ကောင်းလို့တွန်းကန်နေဘလိုတွန်းကန်တာပါလိမ့်သူတို့ကလေဆိုတဲ့သဘာဝကဘလိုလောက်တတ်တာပါလိမ့်ဆိုတာယောဂီတို့သိချာလေးမြအောင်ကြည့်ပူရေဘလို့ပူတာပါလိမ့်ဒေဇောကပူရေဘလို့ပူတာပါလိမ့်သိချာလေးကြည့်ယောစည်းတယ်ဘလို့ယောစည်းတာပါလိမ့်သိချာလေးနှလုံးသားကျင်းတန်းခြင်းဆိုရဲနာကျင်ကြိုက်ခဲလေးလံတယ်ဘလို့ပါလိမ့်သိချာလေးကြည့်အဲ့ဒီလိုကြည့်ရင်ကြည့်ရင်တဘာဝတရားကိုနားလေလေဒိဋ္ဌိပြုတ်ပြီပဲဒိဋ္ဌိမပြုတ်ဘူးဆိုတာတဘာဝတရားကိုနားမလေသေးလို့ထိုက်ထီမပြောဘူးဆိုတာသဘာဝတရားကိုနားမလည်သေးလို့သဘာဝတရားကိုမြင်လေဟောဒီခန္ဓာကိုကြီးငါမဟုတ်မှန်းအဖြစ်ထွက်လေဖြစ်လေ။ဟောသဘာဝတရားတော့လောက်ဆောင်ခြင်းသာဖြစ်ပါရောလားလို့တခုမှမမြင်တော့ရင်ငံကဘယ်နှမကတ်လို့မရတော့ဘူး။သဘာဝတရားကလောက်ဆောင်နေကြခြင်းသာဖြစ်တယ်အနာဂတ်တစ်ခုလုံးဘယ်နှကဘာပဲဖြစ်ဖြစ်သဘာဝတရားကလောက်ဆောင်နေကြခြင်းသာဖြစ်ပါရောလားသဘာဝတရားကလောက်ဆောင်နေကြခြင်းသာဖြစ်ပါရောလားလို့ယောဂီတို့သိချာလေးနှလုံးသွင်းပေးပါအရှင်သမင်းနဲ့ယောဂီတို့ရှင်တို့ကခါခေါ်စန္ဒဥကောင်းကိုတိတိမမလေးချက်ပြီးတော့ယခုအရှင်ထိုင်းမိုင်းနေတဲ့သဘောဒုက္ခဝေဒနာပေါ့အဲ့ဒါကိုကိုယ်နဲ့မဆိုင်သလိုကြည့်ကိုယ်နဲ့မပတ်သက်သလိုကြည့်ဩတဟာလေးပဲ
အနိစ္စပဲအနိစ္စပဲလို့နှလုံးပဲဘလောက်ပဲအရှင်ရှင်တိုင်းပိုင်းပဲဒါတွေကတက္ကနာပဲတမမဟုတ်မြေလုံးကိုဖွင့်ထားရင်လေရတယ်အရှင်တိုင်းပိုင်းတဲ့ယောဂီတော်စင်တို့ကမြေလုံးကိုဖွင့်ထားရင်လေရပါလေ ဒီကိုယောဂီတို့ဟောဒီရောက်တရားတို့သည်တွန်လိုက်ကန်လိုက်ပူလိုက်အေးလိုက်ယောစီလိုက်နာကျင်လိုက်လေးလံလိုက်ယခုဖြစ်နေသလိုမနေ့ကလည်းဖြစ်ပြီးပြီယခုဖြစ်နေသလိုလွန်ခဲ့တဲ့အပါကလည်းဖြစ်ပြီးပြီယခုဖြစ်နေသလိုလွန်ခဲ့တဲ့လာကလည်းဖြစ်ပြီးပြီ ယခုဖြစ်နေသလိုလွန်ခဲ့တဲ့နှစ်ကလည်းဖြစ်ပြီးပြီလွန်ခဲ့တဲ့90နှစ်90လောက်ကလေးကပြောရရင်တော့ဇမွေးကလေးကဖြစ်ပြီးပါပြီယခုလည်းပဲယခုမှဖြစ်တာမဟုတ်မနေ့ပိုင်းကလေးကဖြစ်ပြီးပြီအဲ့ဒါတွေဟာဖြစ်ပြီးတော့ပြဲမနေ့ကဖြစ်တဲ့နာကျင်မှုဒီယခုထပ်ဖြစ်နေတာမဟုတ် မနေ့ကဖြစ်တဲ့အသက်ရှူမှုဒီယခုအဲ့ဒီအကောင်ကြီးအသက်ရှူနေတာမဟုတ်မနေ့ကဖြစ်တဲ့အကောင်ကမနေ့ကတင်ပြီးပြီမနေ့ပိုင်းကဖြစ်တဲ့အရှင်မနေ့ပိုင်းကဖြစ်တဲ့အကောင်ကမနေ့ပိုင်းကတင်ပြီးသွားပြီပြည့်သွားပြီဒါဆိုရင်ယောဂီတို့ယခုဖြစ်နေတာလေယခုပင်ပြည့်နေကြတယ် တွန်လိုက်ကန်လိုက်တွန်လိုက်ကန်လိုက်ချက်ချင်းပြည့်ချက်ချင်းပြည့်ယောစီမုန်းကလည်းပဲယောစီပြီးရင်နောက်တစ်ခုထယောစီပြီးရင်တခုယောစီလိုက်ပြည့်သွားလိုက်နောက်တစ်ခုထယောစီလိုက်ပြည့်သွားလိုက်ဩဖြစ်ပြီးတော့ပြည့်နေကြတယ်ဖြစ်ပြီးတော့ပြည့်နေကြတယ်ဘူးတယ်ဘူးတာလည်းပဲဒီလိုပဲဘူးလိုက်ကြောက်သွားလိုက်ဘူးလိုက်ကြောက်သွားလိုက်ဘူးလိုက်ကြောက်သွားလိုက် နာကျင်နာကလည်းထော့တူပါပဲနာလိုက်ခြင်းလိုက်ပြောသွားလိုက်နာလိုက်ခြင်းလိုက်ပြောသွားလိုက်နာလိုက်ခြင်းလိုက်ပြောသွားလိုက်နဲ့ဩကျေစံကျေစံလောကမှာဘာမှလည်းမဟုတ်ပါလားဘာမှလည်းတည်မြဲခြင်းမရှိပါယောလား ယခုဖြစ်ပေါ်နေတဲ့သဘာဝတရားကိုကြည်ဓာရှိလက်ပေါင်းသူမပေါ်စေနဲ့ရှင်လက်ပေါင်းသူဒုစိတ်ဖြစ်မှာပုံရိပ်ကြီးကိုဖန်းဆုပ်မထားပါနဲ့ယခုပေါ်နေတဲ့သဘာဝလေးကိုသေချာဆုပ်ကံပေါ်နေတဲ့သဘာဝတရားကိုသေချာဆုပ်ကံပြီးတော့ဒီသဘောဒီလိုလှောက်ဆောင်နေတဲ့ကိုဒီသဘောဒီလိုလှောက်ဆောင်နေတဲ့ကို
ဖြစ်ပြီးတော့ပြည့်တယ်ပြန်ဖြစ်တယ်ပြန်ဖြစ်တယ်ပြန်ဖြစ်တယ်ဘာဖြစ်လို့ထပ်ထပ်ဖြစ်နေတာတော့ကံတွေမကုန်သေးလို့အထောက်အပံ့တွေမကုန်သေးလို့နောက်ကအထောက်အပံ့တွေမကုန်သေးလို့ကံတွေမကုန်သေးလို့ Sagalego e jen jen lan lan san san tha beba. Mimi yakana go ji go ji lai de kama o. Tong kan de dabo, yo si de dabo, bu e de dabo, na jen de le lan de dabo. Di dabo de pse bo ne jare. Di dabo de pse bo ne jare so ve me. ဖြစ်လိုက်ပြက်လိုက်ဖြစ်လိုက်ပြက်လိုက်ပါပဲနောက်ကလည်းကံနဲ့စိတ်ဥဒ္ဓအာဟာရဆိုတဲ့အကြောင်းတရားတွေအထောက်ပံ့နေပြီးနေတော့ပြက်ပြီးတော့ပြန်ဖြစ်တယ်ပြန်ပြက်တယ်ပြန်ဖြစ်တယ်ပြန်ပြက်တယ်နဲ့ဟောဘယ်တော့မှမဆုံးနိုင်တဲ့ဇာလံဒါပြန်ယခုလို့ဒီဓာလေးပါဖောက်ပြန်နေခြင်းဒီဆင်းရဲစေတယ်
ဖောက်ပြန်နေတဲ့ရုပ်တရားတို့ကဖြစ်ပြီးတော့ပြည့်နေတယ်။ယခုလောဖောက်ပြန်နေတဲ့အတွက်ကြောင့်ကိုယ့်ရဲ့စိတ်ကိုဆင်းရဲစေတယ်ဒုက္ခ။မိမိရဲ့စိတ်ကနှောင့်ယှက်ဖြစ်စေတယ်ဒုက္ခ။ဟောဒီလောဖောက်ပြန်နေတဲ့ရုပ်တမဝတရားကိုဟိမဖောက်ပြန်ပါနဲ့မဖောက်ပြန်ပါနဲ့လို့လေပြောလို့မရတဲ့။ အနန္တမဖောက်ပြန်ပါနဲ့လို့လေပြောလို့မရတဲ့အနန္တ။ဘောကြည်စံရုပ်တရားတို့ရဲ့အပြည့်အနာစာကဘာရှိတယ်လဲ။အနိစ္စတိမြင့်ခြင်းမရှိဘူး။ဒုက္ခဆင်းရဲတဲ့စိတ်ပြည့်စေတယ်။အနန္တမိမိသဘောမိမိအလိုပြင်တခုမှပြောဆိုတမ်းရလို့မရဘူး။အတ္တကောင်မဟုတ်ဘူး။ အတ္တကောင်မဟုတ်ဘူးဝိညာဉ်ကောင်မဟုတ်ဘူးလိပ်ပြာကောင်မဟုတ်ဘူး။ဒါဖြင့်ဘသူပါတိန်သဘာဝတရားတွေလှုပ်ဆောင်နေကြခြင်းသာဖြစ်တယ်။ဘသူပါလိန်သဘာဝတရားများလှုပ်ဆောင်နေကြခြင်းသာဖြစ်တယ်။ကိုယ်လေးမဟုတ်မိမိလေးမဟုတ်သူတော်ပါလေးမဟုတ် အပြင်ကလေနဲ့အတွင်းကလေအတူတူပဲအပြင်ကရေနဲ့အတွင်းကရေအတူတူပဲအပြင်ကအပူကရေနဲ့အတွင်းကအပူကရေအတူတူပဲအပြင်ကမာပြုတ်လေးဖို့သဘောနဲ့ခန္ဓာကိုယ်အတွင်းကမာပြုတ်လေးဖို့သဘောဒီအတူတူပဲဒီသဘာဝတရားဒီလောကကြီးမှာတကယ်ရှိပါ၏။ တကယ်ရှိတဲ့သဘာဝတရားသူ့အလုပ်သူလှုပ်ဆောင်နေကြခြင်းတာဖြစ်တယ်။သူတို့အလုပ်သူတို့လုပ်တဲ့အခါမှာသူတို့ရဲ့အာနေခြင်းကပါရှိမလဲ။အနိစ္စမတည်မြဲတာဒုက္ခဆင်းရဲစေတာအနတ္တကိုယ်ပိုင်ကိုယ်ဆိုင်မဟုတ်တာအဲ့ဒါသူတို့ရဲ့အာနေခြင်းပဲသူတို့ရဲ့ချွတ်ယဉ်ခြင်းပဲ။အိုးသဘာဝတရားကိုမြင်သွားပြီ ဆိုရင်အဲ့ဒီဟာနဲ့ပတ်သက်လို့ငါဆွေးစရာမရှိတော့လက်စားတော်ဒီသဘာဝတရားတွေဒီလိုလှောက်ဆောင်နေကြသကောဒီသဘာဝတရားတွေဒီလိုလှောက်ဆောင်နေကြသကောလို့စိတ်ထဲမှာအေးချမ်းချမ်းတဲ့ရှုမှတ်ပွားများနေကြရမယ်။
အရှင်ဒိမန်ယံခါလေးကိုစံထားကောင်းလေးကိုမော့ထားဘယင်ရှိလေးပေါင်းသူတန်တန်မပါစေနဲ့ရှိလေးပေါင်းသူဆိုတဲ့တန်တန်မပါစေနဲ့ယခုလက်ရှိဖြစ်ပေါ်နေတဲ့သဘာဝတရားကိုကြည့်ပြီးဒါတွေဟာယုတ်တရားတွေဖောက်ပြန်နေကြတာပဲအဲ့ဒီဖောက်ပြန်နေတဲ့ယုတ်တရားတို့သည်လည်းပဲဖြစ်ပြီးတော့ပြည့်နေကြတယ်ဖြစ်ပြီးတော့ပြည့်ပုံကိုတရားလေးမြင်အောင်ကြည့်အရန်ဆွတ်ဆွေးတာမျိုးမဖြစ်စေနဲ့မင်းကဖြစ်ပြီးပြည့်တယ်ဖြစ်ပြီးပြည့်တယ်လို့ကိုယ်လေးမမြင်ဘဲနဲ့လက်ညှိုးထိုးပြောတာမျိုးမဖြစ်စေနဲ့ဘလို့ပြစ်တာတော့ဆိုတာကိုမြင်အောင်ကြည့်ယခုလောဖောက်ပြန်နေကြတော့စိတ်ကိုဆင်းရဲစေတယ်ယခုလောဖောက်ပြန်နေတဲ့သဘောတရားကိုမိမိသဘောမိမိအလိုဖြင့်ဒီလိုလုပ်ပါဟိုလိုလုပ်ပါလို့ပြောဆိုတမ်းမြစ်လို့မရဘူးဒါကြောင့်အနိစ္စဒုက္ခအနတ္တစိတ်ကလေးကိုအေးချမ်းချမ်းထပ်ပြီးတော့နှလုံးသွင်းပေးကြရမယ်စိတ်ကလေးကိုအေးချမ်းချမ်းထပ်ပြီးတော့နှလုံးသွင်းကြရပါမယ်ကံယခုဆက်လက်ပြီးတော့သမထတဲ့အထိုက်ထန်းရှင်ပြစ်ပြီးဖို့မောလို့အနန္တအနန္တငါးပါးကိုပူဇော်ကြောကြရအောင်ဣမယဓမ္မနုဓမ္မပရိပတ္တိယဘောဓံပုစေမိဓမ္မံပုစေမိသံဃံပုစေမိဣမယဓမ္မနုဓမ္မပရိပတ္တိယမလေတံဟောလေတံနိဗ္ဗာန်ဟုသောဟာသောဤလောကုတ္တရာတရားဘောဘာအလျောသောခြင်းဝပရိပါဖြင့်ဘောဓံမြတ်စွာဘုရားကိုဓမ္မတရားတော်မြတ်ကိုသံဃံသံဃံတော်မြတ်ပေါင်းကိုမိဘဘိုးဘွားဆရာသမားများကိုဥစေမိတ်ဥဇောပါဤအရှင်ဖယားအတ္တဣမယပရိပတ္တိယသာတိဇရာญาတိမရဏမပရိမောစိတ်တမေဣမယပရိပတ္တိယမလေတံဟောလေတံနိဗ္ဗာန်ဟုဆိုအပ်သောဤလောကုတ္တရာတရားဩဘာအလယောသောခြေဝပရိပါကြောင့်သာတိဇရာယာတိမရဏမပရိသန္တေနေယချင်းနာယချင်းတေယချင်းတို့မှအတ္တမလျှော့ဧကံပရိမောစိတ်တမေရောမြောင်ရပါလို့ဤရှင်ဖယားကံအမြတ်ဝေကြမေဣသောပြုယမြတ်ဘုံညကြောင့်အမတခေမဤ၌ဗံကိုဧကံထောက်ချောက်ရောက်စေသော
يَكُ أَتَوْدَمْيَا مِيَبَاغَاكُ مِيْبَاسَيَا مِيَوْدَحَانِ قُمَا زَوْجَا قُوْزَوْنَكَ أَيِنْسَيُوَ شِدَمْيَا لَوْزَوْ بَنْدَوْ سَيْدِ شِبْجِدَمْيَا شِشِدَمْيَا وَنِيَادُ Yajavase Venga Vedi Yadveta Dukoseto Udo Amya Yura Mujya Vagonglo Kriya Durogonglo Oda Ado Medane Rajanodo Ado Yado Udo Mandamyado Ho Vamya Vanda Swabhi Tadu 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 Udo Amya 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 Puja Vagonglo Kriya Durogonglo Bodha Ado Medane Ajanaudo Adhau Yado Udo Mandamya Dogo Vamya Vanda Swabji Tadu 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 Amya Amya Yura Mujya Vagonglo Kriya Durogonglo Oda Ado Medane Ajanaudo Adhau Yado Udo Mandamya Dogo Vamya Vanda Swabji Tadu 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 Yini Sili Ye Dongla Vain Natangma Se Dong Deyazakhan Ye Tudiyane Deyazakhan Ye Dane Da Swan Lushima Ayong Swan Yo Ayong Shou Wei Ne Zon Ne Ne Shou Wei Alushin Ma Uthe Maung Dho Nila Shui Tamya Pshajare Bhong Ya Thay Bhong Layan Thay Bhong Shui Thay Mida Suk Mo Lai Yagwe Sattwe Myoka Ne Lutan Chin Pshabare Alushin Mida Suk Dogo Mita Bodha Jaya Ao Yane Swan Lushin Mida Suro Datwe Jyama Vase Shanda Vase Yoga Dwe Genwe Vase Sigwa Dwe Dode Vase Bongan Dwe Jima Vase Pesaleva Nyadayago Dwegu Zwa Pimye Naimbaze